င်္ဂလာပါရှင်။ဩဂုတ်လ16ရက်နေ့အတွက်မိုးလေဝသခန်းမှန်းချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ဂျိုရိုတိမ်မောင်းကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပင်နဲ့ပင်္ဂလာပင်လယ်အော်ရောမှာမုတ်တုံလေအားအသင့်အသက်ရှိနေပါတယ်။မြမပင်လယ်ပင်ခမန်းချက်ကတော့မြမကန်ရန်ရှောင်းနဲ့ကလွန်ပင်လယ်ပင်တို့မှာလှိုင်းအသင့်အသက်ရှိနေပါတယ်။လှိုင်းမြင့်နေရာတော့9ပေရနဲ့9ပေလောက်မြင့်တက်နိုင်ပါတယ်ရှင်။မိုးရသွန်နိုင်မှုခမန်းချက်တွေကတော့မကွေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျကချင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစစ်စစ်ကျန်ပြည်နယ်နဲ့တိုင်းနယ်မှာတော့နေရာနှံ့ပြမိုးထစ်ချောင်းနိုင်ပါတယ်။လေးပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေအနေနဲ့မကွေးတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းပိုင်းမြို့တော်ကြီးတွေရဲ့မိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။